အလုံးတဏှာကြီးလောက်တရားကိုအာရုံစိုက်ပြီးနာသေးဖို့တရားဆိုစွာနာရခဲ့ပြီကိုလေးကောခုပဲတန်ရသတ္တမသဝနာတုံးလို့ပါသူတော်ကောင်းတရားကိုနာရခဲ့တယ်ဗျအေးသူတော်ကောင်းတရားကိုနာရဖြစ်စွာကိုနာရသည်ဇာကျိုးရှိလေဆိုပြီးဝန်နာတိကလွတ်ခြင်းသူတော်ကောင်းတရားကိုနာရလို့ရှိသည်အိုမုံနာမုံဒီမုံမှလွတ်လခါလေအရိယာသူတော်ကောင်းတိကိုကဲပြီးတရားမနာပေဟာလခါလေလူကလုံးဝမရှိတရားနာပြီးမှအမှုနာမှုတိမှုကလွယ်လာတယ်လက်ရှိဘဝခန္ဓာမှာဘုန်းကြီးများလေးအမတန်ကံကောင်းရလို့ဆိုတာပေါ့အလူပြီးခွန်းသီလဆောက်တည်ခွန်းတရားနာယူခွန်းတိကိုရနိုင်ခန္ဓာဖိတ်ပါရဲ့နဲ့အလူပြီးခွန်းကိုမရတဲ့ခန္ဓာတိအများကြီးသီလဆောက်တည်ခွန်းကိုလေးမရတရားနာယူဖွင့်ကိုလိမ္မာရခန္ဓာတိအမြဲကြီးစီစိတ်လို့ကြိတ်ကြီးအမြဲကြီးကြည့်ရငင်္ဂလိရှိဘဝခန္ဓာမှာကိုယ်ခန္ဓာတိအလူပင်းမှုကိလသောက်တေမှုတရားနာယူမှုသာသံပိတံနဲ့ပြုပေဒါနတိလဘာဝနာကောင်းမှုကိုလောက်ခွဲရစွာအမတန်မှကံကောင်းရလို့ဆိုတာကိုယေဒါနတိကပါဝလာလောက်ခွန်ရနေစွာလေးရတ္ထပါတိမတို့ပြောခဲ့တယ်မတိခံလို့လူရဲသီလဆိုစွာလေးမတိခံစောက်ကြီးမလေးပါဝလာဘာဝနာကမ္မထမ်းဆိုစွာလေးမတိခံအစိမ့်မတီးကြီးအလူလုရှင်ပါလေသီလစောက်ကြီးရှင်ပါလေပတိမတ္တာဘာဝနာကမ္မထာများစီဖန်းရှင်ပါလေဆိုလေလာကမ္မရနိုင်ရ။ယံကုန်လက်ရှိဘဝခန္ဓာမှာခန္ဓာကိုယ်ကိုအကျိုးရှိအောင်အသုံးချရတဲ့ဤအလူပိခင်သီလဆောက်တည်ခြင်းဒီကိုမတည်မီလို့ရတယ်လို့လူကြီးသူမကြီးသုမစွာလေးအံ့ကြောက်ဖို့ပဲတည်နေရ။ဒီဒီခန္ဓာမှာမတိမီလောရည်ဆိုတော့ခန္ဓာဤနောက်ဆုံးတစ်ခုပြီးသောစွာတို့ရှိသင့်လေလို့တန်ပြဖြစ်စွာတို့မလိုထားလူတိုင်းသိရတဲ့တရားတစ်ခုပါလေခန္ဓာရှိသူတိုင်းအတိတရားတစ်ခုကိုတော့မဟုတ်ရသိရဖို့ဒီအသက်ဟန်နေစွာကမမေ့ပြီးစွာကတော့မေ့ေဘုံညာဥတ္တရာဟောနေကတရားသမားများတရားနာနေကတရားမဟုတ်တရားမနာရခန္ဓာတိလေးအများကြီးရှိတယ်။ယံခန္ဓာတိဘောပါအာလုံးသင်ကြုံပြီးကြီးကြီးဒီအသက်ဟန်နေလေလို့လောကကပြုနေတဲ့ဒီဟာတော့မမေ့ပြီးဖို့ဆိုစွာကတော့ကိန့်တင်နေနာဒီရဲ့ဒီကိုမကောက်လားဘုံမြတ်စာပေထိမှတော့ပြီးဖို့ဟာကိုအလုံးတော့ပဲလက်နာပြီးဖို့ဆိုကိုအလုံးတော့ပဲတည်းလက်ေပြီးဖို့ဆိုကိုအလုံးတော့တည်းဆိုပြီးစကားမှာအလုံးထိမှမပါရင်တမျိုးရှိဘုံမြတ်စာကန်နဲ့ပြုတ်ပြီးဖရာနဲ့အဟံတာပြီးဖို့ဆိုမှာကြောက်အောင်လားဒါကဒီပုဂ္ဂိုလ်ဒီဇာကုန်ဒီဘုဆောင်မတော်လေငရောကတော့ဒီဘုဆောင်ကိုတွက်ပြီးကောက်ခဲ့တယ်တချို့ကရည်တီရေစကလုံးကိုပြုတ်ပြီးတိုင်းနပန်းကြည့်တာမပြုတ်ပြီးဒါတိလောပြုတ်လေအဲမင်္ဂလာရှိစွာတိကိုပဲလွတ်လေကောက်ခဲ့ရည်တီစွာကိုသာကိုကတီရေလို့အမိုက်ရှိထားတဲ့အားသဗ္ဗိသင်္ခါရအနိစ္စသဗ္ဗိသင်္ခါရဒုက္ခသဗ္ဗိဓမ္မာအနတ္တလို့ဆိုကာသာကိုရိုက်စွာတော့ငရောမှာမကြီးဆေရှင်ကအမသာအိမာဝတ်စွာကယခင်လိုဟန်ကတောက်ရစွာကြည့်လို့ရှိသည်ဒီဘုဆောကောက်ပါလေ
အဲတော့တိဘောစွာကိုအတိအတိမင်းကြီးအာလုံးဟာတိဘောစွာကိုကောက်ပြီလေတိဘောစွာကောက်ပြီတိဘောစွာမကောက်စွာကပရဟန္တာအဘုဂတိဇာကုံးမကောက်လေဆိုပြီးလိုရင်းရှိလာတော့မတိစွာကိုတိလို့လာတိဘောစွာကိုမကောက်ရညာမတိစွာကိုတိရခါတိဘောစွာကောက်ပြီငောကမတိစွာကမတိမတိစွာကမတိခံရောတိနေစွာကအလူတိလပတိမိတ္တပေတိနေတယ်မတိစွာကမတိတခါတိဘုဆောကိုဂိကြီးကောက်တာတကယ်ဧတိဘုဆောကိုကောက်ကြည့်လေလွှဲလာလို့မလွှဲပြင်းနဲ့တီရဤမလွှဲပြင်းနဲ့တီရတဲ့ခါဒီလိုတိဘုရားကြာအောက်ကိုဟိုလေးဆိုပြီးအောက်ကိုကကြာပေါ်လာရင်ကိုင်းရกายราพุทธะเอออลูโดตีลาโดปฏิโดมิตราโดเจกันติหาพอละนะเดลูตีลาปริมิตรกันพอละดิปู่กูโดอเทศาไม่ตีเลยเพราะเนมตั้งเนยอสุมากันโกวิสุขิตีราสว่ากันโกสุขิตีราสว่าละหาอติกะล้วจินี้มโหสุสว่าพระเนติมาติဘာနဲ့မသိပါသခုပိုင်နဲ့မသိနာညင်္ဂဒါဖြစ်လို့ကံကိုဆုတ်ပြီးကြီးပြီးစွာသည်အတီကမလွယ်လေးဆိုရင်ဘာသာနာပြိမလားဘာသာနာပြိခါကံကြောင့်ခန္ဓာဖြစ်ပြီနဲ့ဘာပြုတ်ပြုတ်ကြီးလူနဲ့ဗြဟ္မာလို့ခေါ်ပြီးခန္ဓာဟာကံကြောင့်ဖြစ်သွားနော်ငရေခန္ဓာတရိစ္ဆန်ခန္ဓာပိဋကခန္ဓာဒုတိယခန္ဓာလေးသာကုန်ဖြစ်ပြီ။ဒီငရေတရိစ္ဆန်ပိဋကဒုတိယခန္ဓာဖြစ်သောကငရောအတိနဲ့ခွေးကအကုတ္တကံလုံးဖြစ်ပြီ။လုံနာဗ္ဗမခန္ဓာကကုတ္တကံလုံးဖြစ်ပြီ။ယင်းအချိန်မှာငရောခန္ဓာပါလာ။လူခန္ဓာဆိုသော။လူခန္ဓာကကုတ္တကံလုံးဖြစ်တယ်ဆိုရင်ဒါနသီလကုသိုလ်ကံကြောင့်လူနဲ့နှိုက်ဖိတ်ကေဘာဝနာကံကြောင့်ဗြဟ္မာဖိတ်ကေဒီမင်းတို့သီလကဘာလဲသီလကဘာလဲအခုအခါဟာကိုတော့မကြည့်ဘူးကိုယ်ခန္ဓာကြည့်ရှေးကပုဖားတယ်ဒါနသီလဘာဝနာကြောင့်လူဖိတ်ကေဆိုလူခန္ဓာကိုအားထားတယ်ကိုယ်ခန္ဓာကိုကြည့်ကေဒီဖို့ခန္ဓာလားမဒီဖို့ခန္ဓာလားအေးဒီဖို့ခန္ဓာတိဘောခန္ဓာကောင်းတယ်ပါကိုယ်ခန္ဓာကိုသိပြီးတိဘောကိုလို့တန်ပြားလေးဖြစ်စရာမလိုသူများကိုလည်းမင်းစရာမလိုနာသင်တိဘောဆိုစွာတော့သိစွာရဒီကေဒါနတိလကုသိုလ်ကံကြောင့်လူဖိနေစွာကိုသိပြီးတိဘောဆိုစွာကတော့တစ်ဆက်တည်းနဲ့ပြီဒီကေဘာဝနာကံလို့ခေါ်တယ်သမထဘာဝနာကံကြောင့်โอ้มาพรามาบุญ20ไผ่ติสุสวะติติโพสวะเนี่ยอะกุโตกานโลโพเงริตไรสันปิตาตุรกีขันธาไผ่สวะอะลิอะกุโตกานโลไผ่สวะโกตุนิติโพขันธาเวไผ่ยะคาอะแทบวะออกวิสิตุงเสตบุญสุโกโกตุงเสตบุญมาขันธาไผ่ติเนราไม่ตีเนราไม่ရှိပါဒါပဲလို့ပြောခန္ဓာဖိတ်တို့ကြောင့်တည်နေရခန္ဓာဖိတ်တို့ကြောင့်တည်နေရဆိုပြီးခန္ဓာကိုအတူကဖိတ်စီလေးဆိုပြီးကံကဘယ်မှာဖိတ်နေလဲကံအောက်ကိုသူကခန္ဓာဖိတ်နေရတယ်ဒီကိခန္ဓာဖိတ်ဒီကံကိုအောက်ကိုရသူကခန္ဓာဖိတ်တို့တည်နေရကိုလက်ရှိဘဝမှာကံကိုပြီးအောက်ကိုလိုလာဖို့ဆိုပြီးအတီကလွတ်စွာအုံးရှိဒီဘုံအနေနဲ့တကယ်သုံးစေတဘုံမှာအတီလွတ်တင်နေတာမရှိကြောက်လို့လည်းမလွတ်ကြောက်လို့ပုံလို့လည်းမလွတ်အဲညကမဆော်ကအကောင့်သိရှင်လို့တခုပြောတယ်အကောင့်သိရှင်လို့ဇာပြောလို့ဆိုသူရောက်ခမလေးဖိတ်ဝရီအရန်လေးဖိတ်ရောက်ခမလေးဖိတ်ဒီတော့သုဘဗုဒ္ဓမေတ္တာသုဘဗုဒ္ဓမင်းလို့လေအဲဒေဝတဟပြည့်ရှင်ဗရင်သုဘဗုဒ္ဓမင်းဒေဝတဟပြည့်ရှင်ဗရင်သုဘဗုဒ္ဓမင်းဟာပ
ဖကားကိုရံရုသလေအဲဘယ်လိုရံရုသလေဆိုရင်ဒီသိတ္တထကငါသမင်းကိုလေးမစမလို့ပါတယ်ဖကားလုတ်တယ်ဖကားဖိတ်တယ်ဆိုပြီးကြသူသဟောနဲ့အခုခိုက်နေဆိုပြီးဖုန်ကြီးဝိုင်တော့ဘောဖကားဖိတ်တယ်ဆိုပြီးကြလောကကအာလုံးအတိမှပြုလို့အယုံကြည်ကအာကအာထကကိုယ်ပဲကြည်ဒီကငါသာဖိတ်ကြည့်ဒေဝတ္တကသုသာသနာမှာသူ့အောင်မှာဆုံးမအောင်မှာလောပြီးပြန်ဟန်လို့ဒီရဟန်းလို့ပြန်ဟာငါသောဝတ္တကရံသူလို့ဒီဒီဒေါသကအာဃာတကနှမျိုးဖိတ်လာသမင်းကိုမဆမလုပ်ပိတ်ခါလေဆိုစွာအာဃာတတခုသာကိုရံသူလို့ဒီဆိုလေအာဃာတတခုသာဤရံသူသမီးဤရန်သူပဲမလဲလားအလောကမှာပါသာသမီးရှိသူတိုင်းကခင်နူးများများဤပဲမလဲပါ၏လားနော်အေးဘုန်းကြီးများတရားကမားများလေးဦးနဲ့ဤနဲ့နေခဲ့တယ်ဆိုရေဒီပဲမလဲဖို့ဟာအလျင်းတဲ့မလဲမလဲဖို့ကရစီကောင်းတဲ့ဒီပဲသာကိုကောင်းပြုလို့သမီးကိုကောင်းပြုလို့အာဃာတဖိတ်တယ်ခါအခါတဘောမြတ်စွာဘုရားသံဃာများနဲ့ဒေဝသဟပြေတော့ောက်ပြီးဆွမ်းပန်းကျွေးတဲ့ကောင်ကိုလာဖို့လို့သံဃာများနဲ့ကြွားခဲ့တယ်။အခါသုဘဗုဒ္ဓမင်းဟာတခါလေးလမ်းမှာထိုင်ပြီးဘုရားကြွားဖို့လမ်းကအလေးတိမှထိုင်ပြီးဒါတော့မှတော့အရက်တော့အရက်ပွေလေအဇာဖိလိုလေဖကားကိုရန်ဟာရှင်တို့ဖကားကိုရန်ဟာရှင်ကအပိုင်ဆိုပြီးတော့ခံတာလုံးမကောင်းမနာသောက်လို့သွားလို့ဆိုပြီးအကုန်ပြတ်ခွာတယ်။နောင်တတိအားလာခဲ့အေးငါလေးသောက်စောမှုချော်မရေးမွှားလာခဲ့တယ်။အပိုင်လို့ကိုယ့်ကိုပြင်ဖို့အတွက်လူဆိုဆိုအင်တန်ပရိယမာယာများနော်အပိုင်သောက်စောပြီးဖကားကိုရန်ဟာဘလို့ဆုံးအခုခါလေးလူညံကြီးဆိုပြီးတရားရောက်ကောင်ဟာဖို့ဆိုဇာလုတ်သူအဲသောက်ပိုင်းရသောက်ပိုင်းရဧပင်္ဂါကြကောင်ဟာလည်းအင်းကလောကကြီးခန္ဓာရှိတိကိလေသာစိတ်ကောင်းရှိတဲ့အခါသူမြတ်ကောင်မှာမူရိပ်တောက်ဆလာပြီဆိုပြီးဇာဟာလေဒီကိနားလေဖို့လွယ်မလိုက်တာကောင်ဒီတောက်စာမုံရင်မှုဆိုစွာသည်စိတ်ကောင်းကိုပြပြစေတတ်တယ်လူတော်လူကောင်းကိုလူဆိုးလူမိုက်ဖက်အောင်လုပ်တတ်တယ်ဒီကဒီအလုပ်ကိုငေငေကြီးကြီးလုပ်တတ်မလုပ်တတ်မလုပ်တတ်ဘူးနော်အဲလုပ်မှမလုပ်တတ်ဆိုမလုပ်တတ်ပါဒီကဒီမှာတခါလေးထိုးသုဘဗုဒ္ဓမင်းဘယ်ကတောက်မှာတော့ဟင်းလိုခေစကနဲ့ပြုဖို့ဆိုပြီးသဗ္ဗဗုဒ္ဓမင်းဟာသာဂုဝံမင်းမျိုးလားသာဂုဝံမင်းမျိုးမဟုတ်ဘူးလားအေးငါတို့လေသာဂုဝံမင်းမျိုးလို့စီခံရတယ်နော်တခိုင်မျိုးဟာသာမျိုးအဲရကလာရှိကိုသာဂုဝံမျိုးလူကိုယ်ကဟာဖို့ဆိုပြီးအရေတော်ရနော်ရဟန်းလေးနီလာမှန်လာမှားအမျိုးကုံကိုပြစ်စီစေတတ်တယ်ငရုတာတို့ပြောကြတယ်အမျိုးကုံကိုလေးဆောင်လျှောက်တယ်ယေဘုကတီလာကိုလေးဆောင်လျှောက်တယ်အခုဒီသုဘဗုဒ္ဓမင်းတွေ့ကအမျိုးဆောင်လျှောက်စွာလေးမပါလေတီလာဆောင်လျှောက်စွာပါဘယ်လိုဆိုဒီအလုံးဟာမျိုးဖြက်အလုံးပဲမျိုးဆောင်အလုံးမဟုတ်လောကရေတပုရှင်နဲ့ပြုပြီးဇာတိမှရှိသူတိုင်းမလောက်ကောင်းပါပဲနော်ဇာတိမှကိုပြစ်ပြစေတတ်တယ်အလုံးကိုနာညံတော့ယင်မျိုးဖြက်အလုံးကိုလုတ်ပြီးနေကြီးဖရာကြွားရမလဲဖရာကြွားပြီးတရားဓမ္မတို့ဖရာကိုအာနာတတ်တဲ့ပုတိကမင်းကြီးကိုပြောတယ်မင်းကြီးသူတော်မောင်ဘာကြွားလာရသွားတမင်လို့မင်းကြီးကိုတန်တူးတဲ့ငက်တယ်
ตุโลมบะพะราสุดาเวงาตุหกติติฏฐะธรรมะสายเอสาไปโลเลเนียชิกิปิริยะบะโหตุซ่องซ่องซอกกะบะตออู้มันโหมะกอกปุล่ะนีราผีปี้ฤลั้นผีปี้ฤสุสวากฤตุกะผีปี้อะสามะหออตุกะพะยาพะราเนตบะพุทธะอตุปี้ဟောင်းနဲ့တော့ပါဗုဒ္ဓအတူပြီငါတူဝေးသူငါလောက်ငါထက်မပြီငါအောက်နေသူဟာရင်ကုန်လမ်းဖြေပြီးဆိုပြီးသူဖြေလို့လာနေတာလဲလဲလိပြုတ်ခေဟောဖဲဟေလာကနေလို့ဖြေလာလိဆိုဒီဖရာကိုတို့တရားဥဒိသလို့ပြုတ်ဖို့သူရှောက်ဖို့သူကမရှိတော့ပါဗုဒ္ဓကဖရာထက်အဂိခံကြတာဘုန်းကြီးများတရားဓမ္မများဗုဒ္ဓဘာသာတည်ပဲတပ္ပဗုဒ္ဓနဲ့ဖရာသူကြည့်လေအဲဖရာကြည့်တယ်ဒီကေဖရာကိုဖေဖို့ရှောင်းမလိုက်ဟိုဖကဖေလာလေအခုခင်မှလေဖရာကိုဖေလူကြည့်အများကြီးရှိတယ်နာအဲရေလေးငကကသာပြောနေလေဆိုဗုဒ္ဓဘာသာပါနာဖရာကိုဖေလေအခါကိုတော့ဖေလို့မလားအခါကိုဖေလို့မလားအတုကိုဖေတယ်ဖရဆူစွာကတနာခိတ်ကောင်နဲ့ပြုတ်ကလေးဖရဆူစွာကတနာကတနာကိုတော့ဖေပလိုက်ကိုရာတိုင်းနာရဲ့အမျိုးတရှိရာတိုင်းနာရဲ့အမျိုးကြကေအဲ့မှာသေးပါသာကဝင်မျိုးကြီးသာကဝင်မျိုးနော်ငါတို့အမျိုးကဖရဖိတ်တယ်လို့ရပိုင်အရှင်ခံနေတည်ရှိတယ်နာတာကွယ်မင်းမျိုးကလည်းဘုရားဖိတ်စွာကိုတဲကြကုလာပပစီတော်မဆောဘာလေးဘုရားကမင်းလိုက်ကြတဲကြကုလာပပစီတော်တာကွယ်အမျိုးကနေလို့ဘုရားဖိတ်လာစွာပဲဘုရားကတော့မျိုးကိုစောင့်ဇာနေဟာကတော့အရှင်ဘုရားဇာအမျိုးကဂဟံဖိတ်လေးအာတဲကြကုလာပပစီတော်ပဲကိုယ်မျိုးကိုအောင်တည်လာအထက်ဘဝအဝိဇိတိနာအခုခါယင်မျိုးကိုစောင့်ဖို့လူကြီးဆိုစွာပဲအဲတော့လို့စောင့်ပြီးတတိကကြာကောင်းကြရာနော်ညာကိုနားလေသိမ်းပါလေမျိုးစောင့်မဟုတ်ပါမျိုးဖြစ်ပါလူတိုင်းနားလေသိမ်းအထူးတော့ပဲဘလိုဖဲဖဲနေတဲ့မျိုးဆိုပြီးပို့ပြီးနားလေသိမ်းနော်ဒီပိုင်းမက်ဆော့ဘက်ကိုဖေဖို့ချောင်းပြီမက်ဆော့ဘက်ကိုလော်ဘီလျှောက်ဖို့လူကတော့မရှိဘကပေးလဲမကြီးမျက်နှာပေးလဲအာနာလုံးရှိရမက်ဆော့ဘက်ကလည်းကြွားပြီးလာလေသူ့ဝရီဖေဖို့လာလို့ပေးမဖေးတဏ္ဏဆောင်ပြီးနေမဖေးဒါဖေးလို့မဖေးကြီးလို့ဘကထက်ကြီးလို့မဖေးဒါတော့မဟုတ်ညာတခါမှမာနာလားအဲမာနောအဋ္ဌာနသာနာတိနော်မာနဟာအစီပွားကိုနားမလည်ပါနော်လားမာနအစီပွားနားမလည်လားမာနောဓမ္မနပတ္တိမာနောဟာအကောင်ကိုလည်းနားမလည်တာမင်းပင်တစ်ခါတိုင်ပြီလားဘုရားကိုတောင်းလမ်းပိတ်တယ်ဆိုရင်ဘုန်းကြီးများတရားဓမ္မများကိုပြောဖို့လည်းနည်းရတော့နော်အဲဘာကောလမ်းတကြီးဘုန်းမြတ်တာဓမ္မမျိုးကိုတို့ကြောက်ခေးရှာလိဖေရာနာအရင်ကောင်မဆောဘုရားသနာခိုင်ပြီနေကြီးဘုရားကဖေမလကြီးမဖေးစောင်းနေတဲ့သနာမဖေးမဖေးကြီးဘုရားဆွမ်းငတ်ဖို့ကင်ကြရမလားမိသာကဝယ်မျိုးဟာလားဘုရားကိုဆွမ်းငတ်အောင်လို့ဆိုတာဒါမျိုးစောင်းပါဟုတ်ရဲ့လားသာလို့ဆိုအေးမျိုးဖြစ်ဆိုနော်သာကဝင်မင်းများတိဟာထိုးအကောဟင်းနီကိစ္စနဲ့ကဘုရားကိုတိုင်လာပြီးတရားဟုတ်လို့ယံခါဘုရားကိုငရောမှာမျိုးမတ်တရားလာပြီးတရားဟုတ်လို့အမျိုးကောင်းတော်တိသွေးဆုံးစည်းရေဘဝကလွက်ကြီးအမတန်ကျေးဇူးများရေဆိုပြီးကျေးဇူးတင်ခဲ့တယ်နော်အခုဒီတော့ဘုရားကကြာတာ
ဖြစ်တာညံတော့ဓမ္မတို့နာအဲမျိုးသေးမှာမျိုးကိုစောင့်ရည်သူလေးရှိတယ်လို့မျိုးဖြစ်တယ်လူလေးရှိပါရဲ့ခိတ်ဆက်ဆက်မှာမျိုးဖြစ်ဟာမျိုးဖြစ်ပဲမျိုးဆောင်မဖိနိုင်မျိုးဆောင်ဟာမျိုးဆောင်ပဲမျိုးဖြစ်မဖိနိုင်ကိုကမျိုးဆောင်ဖက်ကနေဘောလားမျိုးဖြစ်ဖက်ကနေဘောလားအဲရာကွာဆိုင်ကြတာပေါ့နော်အဲမျိုးဆောင်အမှန်ကတော့မျိုးဆောင်ဖက်ကနေတဲ့ပေါ့ဖက်တောင်ကမျိုးဆောင်ပေါ့ဒီကိမလက်တော်ဖက်ဟာရှေ့ကိုဆဲပြီးချွန်းကြောက်မကွာနိုင်ပြီးတခါလေးနောက်ကိုတိုက်ခေါက်ပြီးပြန်ရတယ်ယာနော်တောက်ခေါက်ပြီးပြန်ကြီးသုဘဗုဒ္ဓကအမှန်တင်နိုင်လာလာရဝဲမှိုင်းကြီးဝဲနော်ဒါကသူအခုခိုင်းနေဆိုပြီးထောက်လန်းရဲ့တရားကိုခေါ်တယ်ဝဲလာမတွလားမတွလားမတွလားဆိုရင်လာလေလက်လူဒီဇာပြို့လင်းတော့တော့ငါ့ကိုတော်လှန်ဖို့ပြို့လာပေါ့ခိုင်းစကနဲ့ဆိုလေငါတော်လှန်ဖို့ပြို့လာဇာအပန်းစီစီလင်းတော့ဘူးအပင်လောက်ဆောင်ပြီးလွှားလေးတည်ခါနောက်ကလေးဟောထောက်တည်လူကတော့မင်းအာနာကိုကြောက်ပြီးလိုက်လာခဲ့တာနာအဲဖရာကိုတကားကိုကြောက်စွာနဲ့အာနာကိုကြောက်စွာဇာကကြောက်ဖို့ကောင်းအဲတကားမရရှင်နေပါစေနာအခုအာနာကြောက်ဖို့လိုပဲဒါပဲမဟုတ်လားဟိုဘုန်းကြီးများအပါစောနဲ့ပြုတ်ခေတ္တနဲ့နောက်တော့ဇာတော့ကောင်းပါအဲခေတ္တကောင်းပါနာအဲဟိတကလာပါလေ။ယသလည်းဟိတကလာပြီသူဘာဘာလာပြီ။မယောင်မလင်းမယောင်မလင်းနဲ့လိုက်။ဒီခါမက်ဆော်ဘကပြုံးလိုက်တော့။မက်ဆော်ဘကပြုံးလေအာနန္ဒာကရှောက်ပြီ။မက်ဆော်ဘကဇာကုံပြုံးတော်မူပါလေ။အာနန္ဒာဥရိတော်သုဘဗုဒ္ဓအပြုံးမူတည်မလဲမလားမလဲပါရဲ့။အေးငါတိငါလိုဖရာမျိုးကိုလောကဆောင်ရဲ့ပုဂ္ဂိုလ်ဒီပိုင်းဆွမ်းငတ်အောင်ဒီပိုင်းလမ်းကိုပိတ်ထဆောင်နောင်ခဏရဲမလောက်လို့မလောက်တဲ့အခါဒီအရှိမဒီဆွမ်းခံတဲ့အရှိမလေးဒီအရှိမသူ့ရဲ့ပသက်ခရဲမှာမိမျိုးဟောမဆောဘပြတတ်ပြီဒီကတိမိမျိုးဟောဆိုစွာနောက်ဆုံးလေးမျိုးရမနာအဲ့ရှင်ဖရာကျင်လို့မျိုးစွာလားကံကြုံးဖိတ်စွာလားအေးဖရာဖက်ကပါလေတွက်တယ်ဖရာဖက်ကပါလို့ပြောပဲစွာလားအဲဖရာစကားကိုနားလေဒီကံကိုနားလေရအောင်နော်အဲကံနားလေရအောင်ဖရာမာလေးဒီတော့အတော့ခံရေကံပါလားဟဲ့နော်ဒါကိုဖရာကပီတိပြွာလို့မဟုတ်လို့အမရောကမသိစွာဟာနာဒီမဲမှနေဒီကံကြောင့်ဒီဖို့ဆိုတာဖရာဟုတ်တော့နောက်ခွန်ရဲမှာလာဒီအချိန်မှာပသက်ဆောင်သူနေတယ်ပသက်ဆောင်ဤလက်ကဲမှာမင်းညိုပြီးဒီဖို့အပိုင်ပြုတ်ဖရာနဲ့ခန္ဓာတို့ကြောက်ကြတယ်ထောက်လှမ်းရဲ့လက်ကြည့်လူကစုံထောက်ပါရဲ့စကားယူပြီးသုဘဗုဒ္ဓကိုတန်တူဥတ္တံနဲ့ရေလျှောက်ပြီးဒီပိုင်းပိုင်းပြုတ်ပါလေဥအဝေပေါက်ကရာပြုတ်ဆိုတာဟာစကားယုံလားမယုံလားယုံပါပါဟင်းဒီလေဝေးငါအရင်ရင်အဖက်ရရှိသည်အရင်အတွေ့အကြုံရှိသည်ကိလေသာသူပြုတ်တာဒီအမတန်မှန်ရေဒီဘယ်တော့ကချင်လိုက်ရပါလေမှန်ကြီးလေးတိမဝင်ကခွန်လည်းကဲမပြုတ်ကငါကိုယ်ရဲ့လောက်ဆီရဲ့လောက်ပြသက်ဆုံးမှာတဲတဲ့ကတန်ခေါ်ဒီအောင်လုံးပိုက်လကားဒီအောင်လုံးထုတ်ပြီးနေဖို့ရဲခါဇာလမင်းလာလို့မလို့ဖို့ပဲငါကမင်းကိုမဆင်ရနော်ဇာမဏီဖို့အဲခွန်လည်းပသက်ဆုံးလေး90ဆောက်တဲ့အခုခိုင်းနေဖို့90ထပ်
คนนั้นถ้ามาแท้ซุ่งหรอคนนั้นว่าแท้ฟังเลยคนนั้นว่ามาแท้ๆมันนี่ก็แล้วก็ที่องค์พระพุทธเจ้าเนี่ยแล้วก็ตัวซึ้งเลยตั้งขอที่ก็เลยอ๋อลุงไปไปสึกษาเมื่อมูเจ้าชากุนกาบ่ตะคันนี่งะยะกุนเนซุยตามุนเนซุยใส่ไม่ชาลุเรียนลานว่ามาแล้วก็ใช้มาจินตัน2รอบ2รอบสิทอดผู้ตะเกลงงาเยกก็ลาพ้อลุลีกิงาก็ปลั่นลุม้องพุบเลยผู้มลาเยยเป็นลุแลงาปรุเป็นลุนี่อสวาเวคนแลมาตีผู้ตีนี่เวมาตีไปสิมาตีเกจงกันแลตีแกผู้นะนี่ตีผู้สวาตอกเก็บไหนตีผู้สวาตอกติတော်တော်မတီအောင်နေဖို့လို့စီမံရေဖះစွာကိုလေးကြောင့်တော့မပြီးတော့ရေဒီဘုဆွာကတော့ဒီမတီအောင်စီမံမတီအောင်စီမံနေကဘုန်းကြီးတို့ပြီးအတန်ခဲ့လေရပိုင်းလေးကြီးတဆင်းစကားတဆင်းကြာလို့တယောက်ပြီးတယောက်တယောက်ပြီးတယောက်ဘုန်းပရိုဖက်ဆွာနဲ့သူကမဆင်းရဘုန်းပြသမ်းမှာတကားဒီအောင်ဖောက်တကားဒီကိုအောင်ပိုက်ဤဝိဒကသမောဆွေသကတစုမှာကျင်တန်၂ယောက်သကတစုမှာကျင်တန်၂ယောက်80စု80စုကျင်တန်104ယောက်တခါတည်းအဆောင်ဖက်ငါတကယ်လို့မင်းတို့အိမ်မတော်လာဖို့ပြင်ကြီးမလာကြီးလို့ငါသောက်ကသူအထက်ဆက်မှာအဲလောကစံနဲ့ပုဂ္ဂိုလ်စံညံလို့ရေဒီပိစံပြီးနေလေအဲသကတယောက်သကတကဝါသာလို့เอวังกาโลสกาปลานปลานลาดิจ้องเทพุงลีเทเฮายาเอวังชออยู่เป็นพ้นล่ะเอวากะสกาจ้องออกล่ะดิเอหาอนันดากะมะสอก็บ่ชอบติมะสอพะดีตบะพุทธะวุฒิโจอุฒิโจตบะพุทธะหะมิงโกมะเซนบีเนี่ยอะกูคลาวไว้ตรงสิบายาล่ะลุงว่ามะเซนเยมะกูอะแท้มันนี่ဒီမြတ်စွာဘုရားပြုခဲ့ဖွင့်တဲ့မောင်မှာဒီမှာလကရဲမှာမိမျိုးဖို့ဆိုစွာကိုလူပြီးကလံပြဝင်နေရပါလေလာနာလံပြဝင်နေတဲ့ဧကောက်တို့ဘုရားအဲ့ဒီဝိဇာဘုလို့မသိအချက်မမှန်လိုက်ပြီဘုရားကောင်းတော့ဟောက်ခဲ့တာဆန်းရပိုင်ဘုရားကောင်းပြဝင်လူရှိချောဒီမှာဖိနေရပါလေလာยะคามนัสสาพระธาปรณีสุอนันดานะยังขวัญนัสสามามาปรุเกก้องแขอากามาแต่นี่ล่ะนะอากามาแต่นี่ยังนี่ขวัญแก้มรอบนี้ละกระเเมมีญูขะหูพระสกอยเนาะพระสกออากามาแต่นี่ล่ะจะมาล่ะအာဃာမတဲ့နေနေလေးအပြီမလွတ်နဲ့သဗ္ဗဗုဒ္ဓဟာတိလမေကောက်လို့စီမံနေမနဲ့ညာဟာမဆောဘာကာထာတပုတ်ဖို့ပြနသမုဒ္ဒမိစီအဲနအန္တလိတ်ခေနသမုဒ္ဒမိစီနပတ္တနာဝိဝရံပောဟိတနဝိစတိသောဇဂတိပတိသောယထထိတံမိတ်ဆုနတ်ပတဟိယယထအပင်ရ၌ထိတံနေထိန်သူကိုမိတ်ဆုတင်မင်းသည်နတ်ပတဟိယပြီးအောင်မတိုင်းနိုင်မငင်းရှင်းနေသောဇဂတိပတိသောယင်တင်မဲမငင်းရှင်းနေလေနေဟာသည်နဝိစတိမရှိဆိုတာဘယ်လောက်လို့မရှိလေဆိုရင်ငါနာအန္တလေးကြီးကောင်းခံမလေးမရှိဝေးတမဲမင်းရှင်းနေတဲ့နေရာမတည်ရနေတာနော်နတ်သမုဒ္ဒမိတ်စီသမုဒ္ဒအလေးသေးဒီသေးမှာခွေးပြီးလက်နေအတိကမလွားရနာပပတနာဝိဝရံဘဝိသတောင်တိကိုအခုံးဖောက်တောင်ကြားသေးမှာနင်းတောင်တိအခုံးဖောက်ပြီးဝင်နေအတိကမလွားရဟာချဖိလို့လေးပြီးတာခန္ဓာရှိလို့ဇာဖိလို့လေးပြီးတယ်အေးဘုံခံတဲ့နေလေးခန္ဓာမပါလားနေတုံခုံးမှန်လို့
သမုဒ္ဒရာမှာနေရောအဲခန္ဓာရှိနေခန္ဓာရှိနေမလွှဲရလားနော်ဒီကေဖီရစွာတွေဓာရှိလို့အဲအကုန်ကျုံဆက်လိုက်ဒီကေရခန္ဓာကိုယ်ကိုသူကစီမံအဲကံကြောင့်ခန္ဓာလာပြီနော်အဲလူနဲ့ဗမာလို့ဆိုခဲ့ကောင်းတဲ့ခန္ဓာလေးကံကြောင့်ငရေတရိစ္ဆာန်ပိတ္တာသူကေလို့ခေါ်ခဲ့မကောင်းတဲ့ခန္ဓာလေးကံကြောင့်ဆိုပြီးကံစီမံလို့ခန္ဓာဖိတ်တယ်ခန္ဓာဖိတ်ကြီးပြီးရဲ့ဒါဟာကိုတရဏာပုတ္တကသိရဲ့ဓမ္မဘောပိစေယဇာတိပိစေယအဲပြီးရဲ့ကံကြောင့်ခန္ဓာဖိတ်တယ်ခန္ဓာရှိကေပြေဇရာဆိုစွာကအပီကိုစောင့်စွာအခုခုနှစ်လွှာမှာတက်ပြီးနေစွာမတိမရှင်းတကယ်နှစ်ရက်သုံးရက်လေးရက်ငောရက်ခေါက်ရက်ဒီစောင့်နေစွာဇရာကြီးနောက်ကြည့်ရဖို့မလားနော်ဒီငရိုးလေးဒီစာနှုံးကိုအသေးစားယူပြီးကိုယ်ဥင်ကိုယ်ရမှာတည်ပြီးနေရတဲ့ဇာပုံဇာနေပဲနေနေပြီဟုတ်လားမတိသမျှဇာကိုစောင့်နေတယ်အပီကိုစောင့်နေအပီကိုစောင့်နေစွာကိုဇာခေါ်တယ်ဇရာအပီစောင့်နေစွာကဇရာပြီးရစွာကမရဏဒီအပီကိုစောင့်နေတဲ့ဇရာကပယ်ခဲခန္ဓာရှိနေဇာတိဖြစ်เสียဇရာမရဏနာဒီရှင်စာသေးမှလားခန္ဓာလားအေးခန္ဓာရေခန္ဓာရေအာတိကမရှိငါလေးမပါသူလေးမပါပုဂ္ဂိုလ်သတ္တဝါမပါအတ္တလိပ္ပာမပါနာခန္ဓာဖိတ်တယ်အပီကိုစောင့်ပဲပြီးလေရဲဟာပဲရှိတယ်ခန္ဓာဖိတ်တယ်အပီကိုစောင့်ပဲပြီးလေအဲဒါကကြီးကံကြောင့်ဖိတ်တယ်ခန္ဓာဤပြီးစွာကိုကြာကြာနာနာဟုတ်တိပတ်တိမြင်တော်မူရင်မက်စွာကဟာဝရိတုဤထိုလမ်းပိတ်တိကံကိုသူပြည့်နိုင်ငါကတော့လမ်းပိတ်နေပြီငါဝရီကငါကလမ်းပိတ်နေပြီဒီကံသူ့ကိုဘယ်လောက်ထိချုပ်ပြီးဘူးလေသိဟာတခါလေးကလေးပြင်းနေရဩခန္ဓာရဲ့မလောက်မှာမင်းညိုလို့တီးဖို့ဆိုတော့မင်းညိုလို့တီးကြတာဓမ္မတော့လမ်းရာလို့တီးလားလမ်းမကစမ်းမကတီးလားအဲဒီကံတော့ဒီကံတော့နော်လမ်းမှာဆက်မှာပြီဆိုရင်တော့ဘုရားသာသနာကတနာ၃ပါးကိုဖေးရေးဆိုပြီးသတိနဲ့သိထားလမ်းမှာဆက်မှာပြီခဲ့ဆိုတာနော်မယုံမရှိကြည့်ဒါပဲလို့လေဒီဟာကဘုရားကျင်လို့လားကိုယ်စေတနာကအကျိုးပြီဆိုတာအေးစေတနာကအကျိုးပြီဆိုဘုရားကျင်ဆိုမှာဟုတ်ဘုရားကဒီစေတနာကံဤအကျိုးပြုဖို့ဆိုတော့သူကရှင်းရှင်းလင်းလင်းမနိုင်ဆိုတော့မေခာသိပြီ။ဩတတဝတိတရားကိုမသိဆိုစွာလုံးတယ်မလုံးတယ်မသိမနာကိုပြောတယ်မပြောတယ်လည်းမသိ၊ကံတဲ့မကံတဲ့တွေးတဲ့မတွေးတဲ့လည်းမသိသနာစရာကောင်းလိုက်ပါပြီ။ကိုတည်တွန်းကိုတူးနေရဆိုမနာကိုအေးပိုင်ကိုတည်ကျွန်းကိုတူးနေတဲ့အနေထားမျိုးငါမှလုံးဝမရှိရဘူးကိုဖက်သေးပြီးဝမ်းစာလုံးတက်လာတယ်တတ္တဝါတိကိုပြေခါသနလွန်းဒီဟာမျိုးငါမှရှိလားဗန်သေးတယ်ငါမှဒီဟာတိလုံးဝမရှိရဘူးငါရဲ့အရတူစွာဟုတ်နော်ကိုဖက်သေးတာပြီးကြည့်ဝမ်းစာလုံးရန်ကောင်သူပြုံးစွာဟိုမှဒုက္ခဟုတ်စွာကိုမလဲလို့စွာမဟုတ်နော်လေနော်ဒါဆိုတဘောမပါဘူး။ဦးသူများတို့ဟာကဘုဆောကိုမလဲလို့ပြုံးမလားရေ။ရဟန္တာဖကားဆရာမရှိသူကကြာကြာနာနာမသိကြ။နော်။အဲဆရာမရှိသူကကြာကြာနာနာမသိကြ။အဲဆရာရှိသူကဆိုကြာကြာနာနာသိပါ။ကိုဖက်ကိုကြေးပြီးအပြန်ပြန်မလို့ငါကဖကားဖယ်မှုဆိုလို့ငါဒီဟာဒီကောင်းခံကြရပါဘော။နော်။ရပိုင်းမမီးကြီးကြီးဘုရားဟောစကားထဲမှာခန္ဓာရှိကြီးအတိမလွဲ့တော့ပေါ်လာပြီလောကငါရေနော်ခန္ဓာရှိကြီးကောင်းခံမှာတက်နေကြလေအတိမလွဲ့အဲတောင်ကမှာနေကြလေ
အတိမလွတ်သမုဒ္ဒရာထေဆင်းပြီးနေကလေးအတိမလွတ်ယေကပဇုံပြန်ငါဖတ်တော့ငဘဝလေးကိုခံတာရှိနေတော့ယေကပဇုံပြန်ငါဖတ်တော့မဇုံပြန်ဖတ်လိုက်ပါကြားစင်ပဲကြားတယ်ဒါပဲဆိုလားဒါကဖရစကားတခုကိုနာနာလေးအောင်ထောင်ကလေအောင်ထောင်ပြီးကိုဇာလောအဖွဲ့ဆိုဆိုတော့သဘောပေါက်အောင်တွေ့ကမြတ်စွာဘုရားတို့ဟောထားရာခန္ဓာရှိသည်အတိမလွတ်ဒီကရင်ခန္ဓာကိုဖြစ်စေစွာလေကံကိုကံအကုံကုံဖိတ်တယ်မဖင်းတော့ကံကအကုံဖန်လေးတေခါခန္ဓာဖိတ်နေအခုလေးပိတ်တယ်ကံကပုံနေမလွတ်ဒီအကုံကုံဇာကျိုးဖိတ်ဖို့လေးလို့ပြိခါဘုရားမယ်ရင်းကောင်ဒီကံလို့ကိုယ်သဘောတရားရှိကကိုကအာကုန်နေပြီဆိုပြီးကိုယ်ကိုပဲကိုယ်ကလေးဒီပိုင်းမေးချုပ်ပြီးဟုတ်နော်ဒီခါဘုရားကဒီကံကိုအာကုန်နေပြီကံကောင်းခန္ဓာဖိတ်ခန္ဓာကောင်းအပိုင်အတိဆုတိမမက်တော့ဒီများတယ်ဒီခါဇာအာကုန်ဟာကိုယ်လေးဆိုပြီးဘုရားကအာကုန်ဟာတခုခါပလားလက်ရှိခန္ဓာမှာမတီအောင်နေနေငါပြုံးမယ်ဝေမတီရနေတာလို့တော့ဒီသုံးချက်တူမှာမရှိခန္ဓာရှိနေတာမှာမတီနိုင်လို့တော့မရှိဒါပဲလို့ခန္ဓာရှိနေလို့ဒီလေမတီအောင်နေရင်နီးကိုငါသိတယ်အဲ့မှာနီးပေါ်လာတော့နာမတီအောင်နေရင်နီးငါသိတယ်နာဒီကမတိအောင်နေနိငါတိဆိုရင်ကိုယ်ကိုအတိအတိမင်းကအခုခန္ဓာစင်ဝါခု၌ဆုံးခံနိမြတော့တင်္ဂါခကိုယ်ကိုတိချင်ဘူးလားလို့မင်းသိအဖေပြုံးထက်ပါမတိရှင်ကမတိအောင်နေနိဟာကိုယ်အတွက်တန်ဖို့ရှိလိမ့်မယ်နာတိချင်ရေဆိုပြီးဒုက္ခဒီဖရပိနိကကိုယ်အတွက်တန်ဖို့ရှိမယ်မဟုတ်မတိရှင်ရေသူကအဲတန်ဖိုးရှိလိမ့်မယ်သဘောပေါက်ရုံလားအဲအခါဘုရားကမတိအောင်နေနေသူပြုံးမယ်လာမတိအောင်နေနေပြုံးမယ်ဆိုပြီးပထမတိအောင်နေနေကိုလိုရဲ့ရှင်းနောက်လိမ့်မယ်ခါတိအောင်ဓာတ်နဲ့နေလို့ဆိုကံနဲ့အခုဒီသုဘဗုဒ္ဓနေစွာစေဘုရားကိုသာစွာဒီအကုသို့ကံနော်အဲအလူပိရေတိရသောတိပတိစေတိမေတ္တာဘောဆိုစွာကုသိုလ်ကံ။ဒီကေသီအောင်နေရေဆိုစွာကံနဲ့နေချက်။ဒါလိုရင်းစတိပလိပိ။နော်။အကုသိုလ်ကံနဲ့နေကလေးသီအောင်နေရေနိ။ကုသိုလ်ကံနဲ့နေကလေးလက်ရှင်ကိုပုံလိုက်ပြီ။ကံနဲ့နေကဇာနိ။သီအောင်နေရေနိ။ဟုတ်လို့ဟုတ်တယ်။အရင်ကကံနဲ့နေခါလို့အခုနေရာရောက်တယ်အခုဘောကကံနဲ့နေတယ်ဒီဖို့တင်တယ်ဒီကေဒီဖို့ခါရက်ကံနဲ့ပြီးပြီးလောက်ပြီးပြီးလောက်ဘောမှာခံထားပြိဖို့ဟမ်ဒါဟာကိုအကောင်ကျိုးဆက်တော့ဘုရားဟောတာဆိုကောင်းခုပဲဆိုပဲအခုလက်ရှိခန္ဓာကဝိညာဏရောသလားနာဖတ်ဝေဒနာဒီခန္ဓာငါဘောမှာဒီခန္ဓာငါဘောကကံထွက်နေဒီကံထွက်ဆိုရက်ကဟာငါငါဟန်နဲ့လားမလားတဏှာဥပါဒံကံအကောင်အကောင်အကောင်ထွက်ပိဿုပ္ပံမှာလေတဏှာဥပါဒံကံဒီအကောင်ကိုငရုကကောင်းကောင်းဆိုးကောင်းလောက်ပါသိရဲ့ဒီကောင်လို့မသိနာတဏှာဥပါဒံကံကိုလူနတ်ဗြဟ္မာဖိတ်ကောင်းငရေတရိစ္ဆာန်ပိဋကအသူရေတို့လောက်ကောင်းကောင်းကောင်းဆိုးကောင်းလောက်သာသိရဲ့ဒီကောင်လို့ဇာဖိတ်လို့ပါလေတရမနာလို့တရမနာရေသူဟာတိကြောင်းလို့မသိအခုသိပြီနာဒါကြောင့်လေဆိုရင်ဒီဟာတရနာသိခါတဏပိစယဥပါဒနာဥပါဒနာပိစယဘောဘောပိစယအဲဇာတိပိစယအဲနောက်ဒီဘုရားလို့ဟာနောက်အနာဂတ်မှာဇာတိဇာမရဏတိရဏကိုပို့ဖို့လေဘာကပို့လားကံကပို့လားဒီကပြီးလောကရတရားမှာတော့ကံနဲ့နေကြီးသီလပဲနော်။ဒါသီရဏီလား။ဒီကောနီလာဆိုတာဒီမွင့်ကလေးကပဲ
ို့ဝင်လည်းကိုအသေးသူစီတိဇာနဲ့နေလိုက်အာဇာနဲ့နေလာကိုယ့်ကိုယ်ကိုပြေပေါ့အသေးခောက်စီတိဇာနဲ့နေလိုက်အာအသေးဖုန်းစီရှိစီကိုယ်စီတိဝါဇာနဲ့နေလာလေဇာနဲ့နေလာလေနိလမသိနိုင်ဇာနဲ့နေလာခဲ့ဘူးသွားထားတဲ့စကားနဲ့ပြစ်လိုက်ပြီအာတီအောင်နေနေနဲ့နေလာဆိုပါပဲဒီခါမှလည်းဆိုပါကဟိခန္ဓာရှိကြီးမတီလို့မရှိတော့တော့မတီအောင်နေနေငါတဲမေးဆိုရင်ဒီမှာဖရာပွင့်လာရင်ကျွန်းနဲ့မတီရနေတကူပေါ်လာတော့ဒီခါဖရာကမတီရနေကိုတော့မတီအောင်နေနေကယထာပုပ္ပုကံပတ်တိယထာပတ်တိမရိစီကဧဝံလောကံအဝေခန္ဓာမိစုရာဇာနပတ်တိမြတ်မှာလူရင်းကမိစုရာဇာနပတ်တိပြီးမဲ့မမဲလာမိစုရာဇာပြင်းမင်းပြီးနပတ်တိမဲ့ကိုမမလဲဟာပြီးမဲ့မမဲကြီးလာခွန်နေခလားအဲမတိအောင်နေနေဧဝံလောကံအဝေခန္ဓာဧဝံငါပရပရေဧပုံဤနေ့တိုင်းလောကခန္ဓာလောကကိုအဝခန္ဓာကိနေသူကိုခန္ဓာကိုကိနေသူကိုလာမိစုရာဇာနပတ္တိအတိမမဲဝေဒီကေခန္ဓာကိုကိနေတယ်ဆိုသည်မတိအောင်နေနေလို့မဆုံးနိုင်လားတိမဲမမဲလိုက်တော့ဒီဟုတ်ပါရဲ့ဗျာတပည့်တော်သဘောကျလိုက်တပည့်တော်လေးတီလို့မဆုံးဖိနေပါရာနော်တီလို့မဆုံးဖိနေရာရောတပည့်တော်သဘောကျပါကဲဧပုန်နိနဲ့ခန္ဓာကိုကိဆိုခါခန္ဓာလောကဆိုဆိုဒီခန္ဓာကိုခေါ်နော်ခန္ဓာလောကဆိုတာလူလောကနဲ့လောကဗြဟ္မလောကရပါအမျိုးယုံပြီးယုံမနေကြီးငရေတိရိစ္ဆာပိတာသူဒီလောကရပါအမျိုးယုံပြီးယုံနေကြီးခန္ဓာကိုမသိရကြလားသိလိမ့်မသိဟာလူနဲ့ဗြဟ္မငရေတိရိစ္ဆာဆိုဆိုကအလုံးသိနေတယ်ဆိုပဲဘဂဝါတရားနာဖို့လိုရဲ့လားအဲအရှိတိပြီးမွေးလေလောက်ကတောင်းစကားနာလေလာပြီအဲစကားကိုကျွတ်ဟိုဟာဖိတ်လာလေနောက်လေတက်လာပြီအရိယရာရှင်နောက်လေလာပြီဆိုပြီးအမိဖိတ်တဲ့ပုဂ္ဂိုလ်ကငရေချဖို့တင်ကားသာမလုပ်ပြီဆိုပြီးတဲ့တိတော့ဒီခါဘဂစကားကောက်ဘူးမကောက်ဘူးလေတိနာသခဘာသာခေါ်တိမှလည်းငရေမရှိလားအေးရန်ကောင်ငရေတို့တရိษံတို့ပိတ္တာတို့လူနဲ့ဗြဟ္မာတို့ဆူဆွာလေဒါကဓမ္မကိုအပိုင်းသိနေလို့အရှင်သာဃာတိဆောင်ဖို့ပါနော်ရန်ကောင်ဧဝံလောကအဝိခန္ဓာဧဝံဤငါညွန်ကြတဲ့အတလောကခန္ဓာလောကကိုခန္ဓာလောကဆိုခန္ဓာသာနှစ်ပါးနိစ္စသာပါလေအဲမရမရှိစီကြီးဗုဒ္ဓဘာသာမှသိရတယ်တခါရင်နဲ့ဗုဒ္ဓဘာသာမဟုတ်သူလုံးဝမသိနိုင်ရူပခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာအဲဒီကိုအခုတခါနာနေတဲ့ခန္ဓာကြီးဈာန်ကပါအဲတခါမနာခင်းနေငါပါခန္ဓာငါပါရင်နော်အဲခန္ဓာငါးပါးယခန္ဓာငါးပါးကိုမွေးရင်တော့ပပလေးရပါလေခန္ဓာငါးပါးဖရာနဲ့တွေ့ကြအခင်းကြကြပြီးထလိုက်အရင်ကမွေးချော်ကိုလူမွေးတွေလုပ်ပင်နားလေပါနာအဲလူမွေးတွေတရိษံမွေးတွေပြီးမွေးတွေဝဲမွေးတွေနဲ့လာစွာကိုအရဟံကိုအခုဖရာနဲ့တွေ့ခါဇာဖိတ်တယ်အဲခန္ဓာငါးပါးခန္ဓာငါးပါးမှာရူပခန္ဓာဝေဒနာခန္ဓာ၊သိဉ္ဇခန္ဓာ၊သင်္ခါရခန္ဓာ၊ဝိညာဉ်နဲ့သူ့ကိုကျုံနိုင်တယ်။ဒါကအဲရူပခန္ဓာကတော့ဝေဒနာ၊သိဉ္ဇ၊သင်္ခါရ၊ဝိညာဉ်ကနိုင်။သာသနာပုဂ္ဂိုလ်ရူပခန္ဓာကရုပ်ခန္ဓာ၊ဝေဒနာ၊သိဉ္ဇ၊သင်္ခါရ၊ဝိညာဉ်ကနာမ်ခန္ဓာ။နာမ်ခန္ဓာဇာနပါ။ရုပ်ခန္ဓာဇာနပါ။တပါးဟုတ်ခန္ဓာတပါးပေါင်းလိုက်ရင်ကပါနော်ရဟန်းကအတူချုပ်ပြုပြီးရုံးနာနော်ဒီကေအမင်းမွေးလာဆိုလေးကြပါလေဒီကကိလာဆိုလေးကြပါလေအေးဘာမင်းနားလေ
ယခင်မှာဘုရားစကားကိုကြားလို့စိတ်ထဲမှာတိတက်တဲ့အသိရှိပေါ်လာအရင်ကဘုရားစကားမကြားဘူးကကုသိုလ်ကံကြောင့်လူနဲ့ဗြဟ္မာဖိတ်တယ်အကုသိုလ်ကံကြောင့်ငရေတရိစ္ဆာန်ပိဋကဖိတ်တယ်လို့ဝင်ပြီးတိလာဆိုပဲမဟုတ်လားအဲ့ဒါဆိုသိလေနော်အခုဘုရားတရားကိုကြားတဲ့အခါကံကြောင့်ကဖိတ်တယ်အဲကံကြောင့်နာရောနဲအဲထူလာတယ်ဒီကမှာဘုန်းကြီးများဗုဒ္ဓဘာသာကြီးထူထွက်ရှိရှိဒီဟာလူဖိတ်နေဆိုမဟုတ်ဇာဖိတ်နေအဲနတ်ဖိတ်နေဆိုလေးမဟုတ်ဇာဖိတ်နေဗြဟ္မာဖိတ်နေဆိုလေးအဲဟုတ်လားဖိတ်နေငရေတရိစ္ဆာန်ပိဋကသူကြီးဖိတ်နေဆိုလားအဲဟုတ်လားဖိတ်နေဒီကရင်ရုံးနိုင်တာမရှိပါခင်လူနဲ့ဗြဟ္မာငရေတရိစ္ဆာန်လို့ခေါ်လို့ပါလားအဲဒီကရုံးနံဟာအခေါ်ခံတကားခုံးနေစွာကလူနဲ့ဗမာငရတိရိစ္ဆာန်တို့ခုံးနေစွာလားနော်အခေါ်ခံနဲ့ခေါ်စွာတူရလားမတူရင်တိခါစီတင်းနေပြဘုရားတရားနာထောင်ပြီးမှတိခါစီလာအရင်ကလူဆိုပြီးအဟုတ်လူရာဇာရင်တော့မသိအများယောင်လို့ယောင်နေတောင်မှန်းလောက်မှန်းမသိအသက်30လောက်ကြီးရာအမျိုးယုံလို့ယုံလာစွာတုံမှန်းမလောက်မှန်းမသိဖောက်စီလောက်ရှိရအမျိုးယုံလို့ယုံနေစွာတုံမှန်းမလောက်မှန်းမသိ90ခွန်း90 80 90လောက်ရှိရကို့စင်ကြတဲ့ဘုရားကဘုရားတရားကိုမကြောက်ဘူးဟာအမျိုးယုံတဲ့ယုံလာစွာစီစီတွေ့ကြတယ်အဲဘယ်ယုံလာလဲတိုင်ဟုတ်ရအခုဒေသာပြိလဟာကောင်းလာပြီမွင်းခါလေးသာအဲကလေးနေတဲ့ခါလေးじゃပါလေသုံးလားတဲ့ရေပဲကောင်းလားဆိုနေလေဘုန်းကြီးကမေ့ကြတာရှိတယ်အေကောင်းလားမှာငါသူပုဂ္ဂိုလ်တတ္တဝါအသက်စီဝါလိပ်ပါလို့ခိုးစွာမပါလားခိုးစွာပါလေဒီဘက်မခိုးကြီးငါဘီတိလောက်ဖို့လို့ပြုလို့ကမလားငါဘီတိလောက်ဖို့မင်းသာလောက်ကလေးဝေးမင်းသာလောက်ကလေးပဲမင်းငယ်စီမလားသူမလားယူသူမလားသူတို့ရုံးနိုင်ရှိလို့ခုပြောနေတာဆိုတာတကယ်လို့ဒီလုံးနဲ့ဒင်လာမရှိခင်ငါသူလို့ပြောဖို့ဟာရှိရလားအဲနိဗ္ဗာန်နိဗ္ဗာန်မှန်တယ်နိဗ္ဗာန်မှာဒီရုပ်ဒင်လာမရှိခင်ဝါကောင်ကြောက်ပါတယ်ဒါကငါသူလို့ပြောမှာလေဟာနော်တခါတော့မိလိုက်တော့ဇာဖိတ်လို့လေးဆိုရင်ဒီရုံးနဲ့မရှိတော့ပါနော်လေမနာအဲငါကသူကခေါ်ဖို့မှာလေအခုရှိလို့ခေါ်နေရတယ်။ကဲဒီကရှိစွာသည်ပုဂ္ဂိုလ်တ attva ငါသူပုဂ္ဂိုလ်တ attva လူနဲ့ဗမာငရေတရိစ္ဆာန်ပိဋကအတုကရှိစွာမဟုတ်။သူကအခေါ်ရှိတာ။တကယ်အရှိကနော်လေလိုက်နော်။ကဲဘယ်နော်နေတိကေ။မြတ်စွာဘုရားကဒီကောင်းလံကိုလောကလို့ပြောတာမဟုတ်။ဟုတ်တယ်နဲ့လူလောကတစ်ခုလုံးပြေညာနဲ့အာဗုဒ္ဓဘာသာအမင်းနားလည်လိုက်ဟာနတ်ပြည်ခောက်ထက်စလုံးကိုပြေဗြဟ္မာသီငဟိုမှာအပေလေးပုံသူစစ်တုံမယ်လိုက်ယခါသူပြော့ရလာမသိအောင်နေနေကပြုတ်ဖရဝေးဧလောက်ရကေတို့ပြုတ်လို့ရာယထာပုပ္ပုလကံပိုက်တိလာယထာပိုက်တိမရိရှိခာဧရုံးနဲ့ဧနံကိုလာပုပ္ပုလကံပိုက်တိယထာပုပ္ပုလကံရေဘွက်ကိုပိုက်တိယထာတိတလို့လားမင်းတို့ရေဘွက်ကိုမမှန်ဘူးလားလားဒီရေဘွက်မှန်ဘူးနဲ့လားကံမှာမိုးတိကြကရေဘွက်ရှိရှိပွက်ကနေတက်ပြီးလာမလားနာကံရေဘွက်နဲ့မိုးတိအခါရေဘွက်ကအခါနားလည်လားကံရေဘွက်မရှိကြီးဒီမပွင့်နိုင်မိုးသီးမကြကြီးဒီမပွင့်နိုင်နာအဲရီပွဲလာဆိုသည်အကျိုးရနာညာပွဲလာလေရီပီပွဲပြီးကြတာဖိလာလေဇာလောက်ကြာလေအဲဟုတ်ရအဝေးရင်ရီပွဲရှိကိုမျက်စိအမှန်ရှိတဲ့ပုဂ္ဂိုလ်ဟာစီးလို့ပြီးကြပွဲတည်းပြောက်တည်းပွဲတည်းပြောက်တည်းပွဲတည်းပြောက်တည်းဘယ်ကြောက်နေလဲဒီနာရံပိုင်ကလေးတွေပိုင်မဲတွေပိုင်အေခန္ဓာကိုယ်ကိုရပိုင်မလန်ကြီးမဲရပိုင်မလန်နေတဲ့စိတ်ကိုရာကြီးမဲကိုတိမဲမမဲဟာရေကိုကိုကိဖို့လိုရလာ
ကိုကိဖို့လိုပြီးတရားတရားဓမ္မများမျက်စိနဲ့မလဲစရာကိုပြေနော်မျက်စိနဲ့မလဲစရာကိုပြေခါမလဲစရာကိုသေးလေးစွာနဲ့မျက်စိနဲ့မလဲစရာကိုမလဲလေးစွာနဲ့မလဲစိတ်ရှိပေါက်တယ်နော်မလဲစရာပေါက်ပြီးထိုးမလဲစရာကဇာနဲ့တူလေးဆိုပြီးဒီမိုးတိပေါက်နဲ့တူပဲဒီကမျက်စိကရေပြင်နဲ့တူပဲရေမိုးတိပေါက်ရေပြင်မှာကြာတာဇာပေါ်လာလေးဆိုရင်ဟောရေပွက်ရှိပေါ်လာမလင်စရာနဲ့မျက်စိနဲ့မလင်ခါမလင်စိတ်ရှိပေါ်လာနော်ရေပြင်မလင်စိတ်ရှိပေါ်လာခေမလင်စိတ်ရှိပေါ်လာဆိုတဲ့ရေပွက်ရှိနဲ့တူနေရဒီကကျမလင်စိတ်ရှိပေါ်တဲ့ဇာဖြစ်နေအဲရက်ကြည့်ရတာဒီမှာနော်ဧဝံလောကအဝေခန္ဓာဒီရေဘွက်ကိုကြိရိပန်ဒီမရင်စိတ်ရှိပျော်စိတ်ရှိနံစိတ်ရှိစာစိတ်ရှိလောကိန်စိတ်ရှိစိန်စာစိတ်ရှိကိုကြိပြီးအခုဖဲအခုပြောက်ညဟငါလားဇာလီနံတကနံတကနော်ခန္ဓာကြီးဇာခန္ဓာဝိညာဉ်နဲ့ခန္ဓာအင်းမရင်စိတ်ရှိတော့အခုမသာမပုတ်ပြီးနေရတော့မရင်စိတ်မရှိကောင်းစိတ်လေးမရှိရသိစိတ်မရှိရဆိုပြီးလေးစင်ဆန်းပြီးပေါ့ရနော်အဲဒီမရင်စိတ်ရှိရှိတော့နာဒီဒီမရင်စိတ်ဟာကြတော့မဟုတ်ဖိတ်ပေါ်တိုင်းသာဖိတ်နေရအခုရေပွဲနဲ့တူမတူအဲတူနေတယ်အဝီးလေးအပေါ်ကြီးအရင်ကစိတ်ငါမယ်လေတူမယ်လို့မယ်နေရတာငါသူပါရဲ့လားဇာကဖိတ်ပေါ်တိုင်းအဲယခမဘောဆရာတို့ဘုလို့ပဲအမြန်ဆံကဖိတ်ပြဒုက္ခပညာကမေကနာဒီပိုင်းရှိမနိုင်ကြီးတေရာခဲလားလွေလားဆရာရှိလွေရဆရာမရှိတာဘလောက်ခဲလေးဆိုပြီးတကားကားဖို့အတွက်အဝတ်ကိုရွှဲလို့ခြင်းဟာဖို့ဆိုပြီးအဝတ်ရွှဲခြင်းနေတဲ့တန်ကတတင်ကဥမဟုတ်ဝေးတကားကားဖို့ဆိုဆိုလေးအစောကိုခုတ်ခံပြီးခြင်းဟာလေမစောမတော့ပြေးဆိုပြီးအစောမခုတ်ခံပြီးခြင်းဟဲ့ဘလောက်ခက်ခဲလေဒါဖြစ်လို့ညစရာမရှိကဘာလောက်ခက်တယ်နော်စရာမပြငပိဖုံနေမလားဆိုဆိုပုံနေပြီဘုရားဘာသာတော်မှာကဆောက်လူလူကြီးထောက်ပြီနော်စရာပြလိုက်ပြီဆိုကလေးအဲမလန်တိုင်းကိုကိုမလမ်းရှိမှိုင်လာတော့ပေါ်လာလေပြက်လာညာကိုမိုးလေကြီးစားတော့ဖတ်တော့ဝေးဒီလူတိလေဗုဒ္ဓဘာသာလို့လို့ဆိုစွာရမလန်လေလို့တော့ပြုဖို့တတ်တယ်မမလန်ရလို့လေဆိုဖို့တတ်တယ်မလန်လေစွာသည်ဖိတ်လာပြီးမမန်စွာသည်ပြက်လာရင်လို့သိဖို့မတတ်ဇာဖိတ်လို့ရှင်အဲဆရာမရှိလို့ဇာလောက်ကာရညာလောက်ကာရလေးကိုကိုကလေးနော်ကဲဒီရှင်းရှင်းကင်းနေကြီးငါငါဟာပါရပါရလားဒီပင်ကလေးလိုက်ကြီးကငါငါဟာပါရလားရေငါလေးမပါငါဟာလေးမပါစွာသည်ဒီမဲမမဲရေနေဝေဒီခါငါငါဟာမပါရဖိတ်ပြမှုမိမယ်လားဒီကငါမဲရေငါမဲနဲ့မဲလို့ပါရလားဒါဖိတ်လို့ပါလေဟဲ့ဖိတ်ချက်ကိုမြန်လန်းလို့နော်ယေကငါငါဟာမပါစွာသည်တိမဲမမလဲစွာယေဝေငါနဲ့ငါဟာပါကတိမဲမယ်ရနော်ရှင်းလားတို့အဲမျက်စိဖက်မှလေးပိုင်းလေးလားနော်ဖက်မှလေးအဲနှာခေါင်းရှာကိုစိတ်ဖက်မှကလေးကိုကိုခန္ဓာကိုစုံအောင်မမယ်ရလားအဲရရှိရှိတခုရှင်လည်းပဲတို့အဆင်ပြေလားယထာပုဂ္ဂုလကံပတ်တိယထာပတ်တိမရိစိကမရိစိကံဆိုလဲလိုက်တန်လျာငါတို့တောကလို့ခေါ်အဝိဇ္ဇာကိလေသာတောဟာကြီးပိုင်ရေပင်ပင်မလဲအဘောရှိကိလေသာခင်းရလားအဲအခုတရားဓမ္မမျိုးမွိလာလကပဲမျက်စိနဲ့သိနာနဲ့ကိကပိတိဒုမေဟာရေဘေဝဒုမေဟာရေပိတိပုသံကြရေဘေဝဒုတွေသောတံကြရေဘေတိအနန္တံရေဘေတိအပပုံနန္နံရေနဲ့ပင်လာကဲ့ဆိုရင်အဝိကိလေအခုအနိကရှိအပေါ်ရှိတတိညာနဲ့ကြိကဘေတိတုဘေဝတုပါလာဖိတ်ပြနေကြပါလားအဲရှင်းမလားအပေါ်ရှိကြိအပေါ်ကြိ
ยาพอกิลุมเรลบีชุกิงางาหาปายะละงางาหามาปาสวาตีตีแมงกะล้วนนี่สวาเวเอวันโลกะอวะขันตะไม่สุราสานัพพัตติขันตะโลกะก็อภัยเพชิมเรนบีณีกิตีแมงก็มะเมยาตีแมงมะเมยสุสาปะสงสารนี้สุเฮ้งางาหาแม้สิทธิ์ที่มาปาแม้สิทธิ์ที่มางางาหาปาเกตีแมงเลยเนี่ยနော်ငါငါဟာပါကြီးဒီမဲ့မလဲနေရငါငါဟာမပါကြီးအဲဒီမဲ့မလဲနေရဒီမဲ့မလဲအောင်ကိုကအေကဘင်းချစ်တိငါငါဟာငါငါဟာလေအခုပါရဲ့လားအေးရပိုင်းလေးတိုက်ပြီဆိုကေငါငါဟာပြောက်လွှတ်စွာဒီပစုံစွာရေးဆိုဒီမဲ့မမလဲအောင်နေနီအေးအင်းကြီးစင်းနဲ့နေလောက်ကတုံးကောင်းမြောက်ကြီးခဏိဘဝရနော်စိတ်ဘဝမှာတိမဲမမဲရနာအယံမှာဆိုပြီးဒီဘဝမှာခိနာစာတိရဟန္တာဖြစ်လို့ဒီအသိနည်းဟာသောတာပန်သကတာကအနာကရဟန္တာတိတဲ့လို့ဖြစ်နေနာယဟာတိတိုင်ကိုလုံးနေစွာနဲ့သူရလားအာကိုစွာနဲ့ကအဲကံနဲ့နေနီမဟုတ်ဇာနဲ့နေအဲကာရံစကထနဲ့ပြုပြီတော့ညာနဲ့နေဆိုပေါ့ညာဆိုစွာလေးတခါလားတခါလားအဲတခါနဲ့နေနီးနာတခါကိုတီးလို့နေကြီးဧဝံလောကံအဝေခန္တာမိစုရာဇာနပတတိရင်းဆောင်ခေလာတိနှိပ်တိမှာဒီနည်းနဲ့တီးလို့နေကြီးကိုတီးသီမဲလန်းကိုရှောင်းနေသူလားသီမဲလန်းကလွတ်အောင်လုပ်နေသူလားအဲသီမဲမမဲနေလိုက်ရဲ့အမတန်တန်ဖို့ရှိလာပြီနော်ရဲ့တန်ဖို့ရှိစွာကိုကိုကတမလိုက်တနို့လုတ်တတ်ကြီးကိုကိုလေးသူမမဲရသဘောပေါက်ရဲ့မလားအဲသူမမဲကြီးကိုမလေးတီစရာရှိဖို့ဒီနော်အဲမတီရေနီးသီမဲမမဲအောင်နေရေနီးကိုဖရနဲ့တီတော်ကားစွာပဲဘာနဲ့တွေ့ရတဲ့အခါတရားအောင်ယူပြီးကိုယ်လိုက်ကိုရှောင်းနေတတ်ပါစေ။ကိုယ်ရှင်စီလို့တော်ပါစေ။